သိချင်မှန်သိရင်နေနေမုန်းငယ်ဒါဘာကြောင့်မှန်တွေးပြပါလားကိုအလုံးနဲ့တိုက်ခိုက်ကြချစ်ခဲ့ရနောက်ဆုံးတော့အသေးခွဲဘူးလားကျွန်တော်တို့ရင်မှချိုးသောပြုံးတွေနေအောင်များတန်တွေးတွေးခဲ့ဒါရိတ်ကူရောအေးသက်သွားအောင်လုံးရခဲ့တာကိုယ်လွန်နမှန်သိရင်နေမင်းချခဲ့ဒါဘာကြောင့်လဲပြောခဲ့ပါလားကိုဘေးနာမင်းရှိတော့ရင်ကိုရဲ့ဘဝတောက်ဆုံးနဲ့နဲ့တိပေများကိုလိုရရင်ငွေမဲသောနေ့တွေမောင်မချစ်တီပုံလွန်ခဲ့မျောလင်းထားသမျှဆုံးရှုံးခဲ့ဒီမင်းသိရင်လားကိုရဲ့ရင်ခုန်သာခြင်းတွေလဲကိုယ့်ရဲ့ကျင်နာသူရဲ့သက်သာဝိနာရီထားခဲ့သလားဒါရီအလုံးတို့ခံစားခဲ့ရအာဟာရှစ်သူရဲ့ဆောင်များအာဟာရှစ်သူရဲ့ဆောင်များအိုးယေသိရနေမေမုန်းငယ်ဒါဘာကြောင့်မတွေးပြပါလားကိုအလုံးနဲ့တိုက်ခိုက်ကချစ်ခဲ့ရနောက်ဆုံးတော့အသေးခွဲဘူးလားကျွန်တော်တို့ရမချိုးသောပြုံးတွေနေအောင်များတန်တွေးတွေးခဲ့ဒါရီကူရောအေးသက်သွားအောင်လုံးရခဲ့တာကိုယ်လည်းနမသိရနေမင်းချခဲ့ဒါဘာကြောင့်လဲပြောခဲ့ပါလားကိုဘေးနာမင်းရှိရောရင်ကိုရဲ့ဘဝပျောက်ဆုံးနဲ့နဲ့တိပင်များကိုလိုရရင်ကွယ်မဲ့သောနေ့တွေမောင်မချစ်တီဖုံးလွန်းခဲ့မျောလင်းထားသမျှဆုံးရှုံးခဲ့မင်းသိရလားကိုရဲ့ရင်ခုန်သံခြင်းတွေလဲကိုယ့်ရဲ့ကျင်နာသူရဲ့သက်သာဝိသာရီချားခဲ့လားဒါရီအလုံးတို့ခံစားခဲ့ရအာဟာရှစ်သူလက်ဆောင်များအာဟာရှစ်သူလက်ဆောင်များကိုယ့်ရဲ့ရင်ခုန်သံခြင်းတွေလဲကိုအောင်လေးနေသက်သာကိုယ့်ရဲ့ကျင်နာသူရဲ့သက်သွာဝိနာရီထားခဲ့သလားကိုယ့်ရဲ့ရင်ခုန်သံခြင်းတွေလဲကိုအောင်လေးနေသက်သာကိုယ့်ရဲ့ကျင်နာသူရဲ့သက်သွာ